ဒီနေ့ခေါက်တွေရဲ့ပုံသဏ္ဍာန်ဟာခြေချောင်းရှိချောင်းနဲ့ဖွဲ့စည်းထားပြီးတော့၎င်းခြေချောင်းတွေရဲ့ရှေ့ဘက်မှာသားကောင်တွေကိုဖမ်းဖို့လက်မကြီးနှစ်ဖက်ပါရှိပါတယ်။တင်းငယ်တဲ့မျက်လုံးကလေးများမှာဥကောင်းထိတ်တွင်ရှိပြီးတော့ကြောပေါ်မှာလည်းမျက်လုံးတစ်စုံအပိုပါတတ်ပါတယ်။ဒီနေ့ခေါက်အမီးရဲ့အဆုံးမှာတော့အလွန်မာကြောချွန်ထက်တဲ့အစိတ်ဆူးတစ်ခုရှိပါတယ်။အစိတ်ဆူးရဲ့ထိတ်ဖျားမှာတင်းငယ်တဲ့အပေါက်ကလေးတစ်ပေါက်ပါရှိပြီးတော့ထိုအပေါက်ကနေပြီးတော့တူလောင်ထားတဲ့အစိတ်တွေကိုထုတ်လွှတ်ပါတယ်။ကင်းမီခေါက်တွေဟာမိမိဖမ်းဆီးရမိတဲ့သားကောင်ကိုတံမာတဲ့လက်ကြီးနှစ်ဖက်နဲ့မြဲမြံစွာညှက်ထားပြီးတော့ထိုသားကောင်ရဲ့ကိုယ်ပေါ်ကိုအမီးကိုကွေးချပြီးတော့အစိတ်နဲ့ထိုးတက်လေးရှိပါတယ်။ကင်းမီခေါက်တစ်ကောင်ရဲ့အစိတ်ဟာကြွက်စားတဲ့တရဝအငယ်စားလေးတွေကိုတည်စေနိုင်လောက်အောင်ပြင်းထန်ပါတယ်။လူကတော့ကင်းမီခေါက်ထိုးမိပြီးတော့မတည်နိုင်တဲ့တိုင်အောင်ခံစားရတဲ့ဝေဒနာကတော့မသက်သာလှပါဘူး။ကိုယ်ခံအားနည်းတဲ့သူကတော့တည်စေနိုင်ပါတယ်။ကင်းမီခေါက်တွေရဲ့အရွယ်စားတွေကတော့တလက်မကနေနှစ်လက်မခန့်ရှိပြီးတော့အာဖရိကတိုက်နဲ့အိန္ဒိယနိုင်ငံမှာတွေ့ရတဲ့ကင်းမီခေါက်တွေကတော့၈လက်မခန့်အထိရှိပါတယ်။ကင်းမီခေါက်တွေရဲ့တက်တန်းဟာ၃နှစ်ကနေ၈နှစ်အထိရှိပါတယ်။ကင်းမီခေါက်တွေဟာနေခင်းမိုက်မှာတော့တောက်တုံးတွေကြားမှသာနေပြီးတော့ညဘက်မှသာအစာရှာထွက်လေးရှိပါတယ်။သူတို့ဟာရေမရှိလဲပဲအချိန်ကြာကြီးအသက်ရှင်နေနိုင်ပါတယ်။တရုတ်လူမျိုးတွေကတော့ဆေးဘက်ဝင်အစားအစာဖြစ်တဲ့ကင်းမီခေါက်ကိုကြော်စားကြပါတယ်။ကင်းမီခေါက်တွေရဲ့ချစ်တင်းနှီးနှောပုံကတော့စိတ်ဝင်စားဖို့ကောင်းလာပါတယ်။မျက်နှာချင်းဆိုင်ပြီးတော့တယောက်လက်ကိုတယောက်ညှက်ပြီးရှေ့တိုးနောက်ငယ်အချိန်တော်ကြာအောင်ပြုလုပ်လို့ရှိပါတယ်။ပြီးရင်တော့သူတို့နေထိုင်ရနေရာကိုခေါ်သွားကြပါတယ်။သို့သောကာလအတော်ကြာနေထိုင်ပြီးတဲ့အခါမှာတော့ကင်းမီခေါက်အမဟာဟိုကိုကိုက်သက်စားပစ်လိုက်ပါတယ်။တို့ရရင်ကင်းမီခေါက်အမဟာမိမိသားသမီးတွေကိုတော့နှွန်စွာကျင်နာတာကိုတွေ့ရပါတယ်။ကင်းမီခေါက်တွေဟာအကောင်လိုက်ပောက်ခွာကြပြီးတော့ကင်းမီခေါက်အမဟာမိမိရဲ့သားသမီးတွေကိုကြောပေါ်တင်ဆောင်ပြီးတော့သွာလာလေးရှိပါတယ်။ကျေးဇူးများကြီးတင်ပါတယ်။နောက်တစ်ပတ်မှလည်း Channel D ပရိသတ်ကြီးကိုဗဟုသုတရစေမယ့်အကြောင်းအရာလေးတွေကိုဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဒီ Channel လေးကို Subscribe လုပ်ထားကြပါဦးနော်။